ကလေးမျိုးနယ်မှာဆယ်ရဲကြာတိုက်ပွဲပြင်းထန်နေပြီးခိုင်ကန်းမျိုးနယ်အောင်မြင်သာရွာစစ်ကောင်စီစခန်းတွေကိုဒေသကာကွယ်ရေးအဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်နေပါတယ်။အချင်းချင်းကြားကမညီညွတ်မှုတွေနဲ့ပတ်သက်ပြီး unit အရေးကိုသာရှေ့ရှုဖို့စကိုင်းဖက်ဒရယ် unit လွှတ်တော်ဥက္ကဋ္ဌကတိုက်တွန်းလိုက်ပါတယ်။ဒီသတင်းကိုသုတချန်သာပြပို့ထားတာပါရှင်။စကိုင်းတိုင်းကလေးမျိုးနယ်နဲ့ချင်းပြည်နယ်တိတိမ်မျိုးနယ်ဆက်ကခိုင်ကန်းမျိုးနယ်တဲကုန်းတန်းအောင်မြင်သာရွာစစ်ကောင်စီစခန်းတွေကိုဒေသကာကွယ်ရေးအဖွဲ့တွေက February 26ရက်နေ့မှာထိုးစစ်ဆင်တိုက်ခိုက်နေတာပါ။ဆယ်ရက်တွင်စစ်ကောင်စီစခန်း3ခုကိုဒေသကာကွယ်ပူးပေါင်းအဖွဲ့တွေကသိမ်းယူနိုင်ခဲ့ပေမဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဘက်ကလည်းထိခိုက်ကြဆုံမှုတွေရှိခဲ့ပါတယ်။နှစ်ဖက်ထိခိုက်ကြဆုံမှုအခြေအနေတွေကိုတော်လှန်ရေးအင်အားစုတွေဘက်ကအတိအလင်းထုတ်ဖော်ပြောဆိုတာမရှိသေးပဲတာဝန်ရှိသူတွေကအတည်ပြုထုတ်ပြန်လိုက်မယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်။ကလေးမျိုးကိုမိုင်ခိုင်ကန်းနဲ့တဲကုန်းနဲ့အောင်မြင်သာရွာနဲ့အဲ့ဒီနှစ်နေရာကျွန်တော်တို့ဒီနေ့တိုက်ပွဲပြင်းထန်ဖြစ်နေတယ်ဗျာဒီမနေ့မှာပဲဒီကြောင်းနဲ့တော့တိုက်ခိုက်မှုတစ်ခါလုံးသွားပြီဗျာကျွန်တော်တို့ဘက်ကနေထိုးစစ်ဆင်တာပါဗျာအခုလက်ရှိအနေထားစိတ်ဆီထားတာကတော့ချက်ထန်းက3ခုရှိပါဗျာရဲ့တော့မှာလက်နဲ့ကြီးငယ်ကတော့သူတို့ရှောက်ပြီးရမ်းပစ်နေရမျိုးတော့ရှိပါတယ်ဗျာအဓိကကတော့ပြည်သူတွေရှိတဲ့ခြေရွာအတွင်းတွေကိုလှမ်းပစ်တာမျိုးတွေရှိပါတယ်ဗျာပြည်သူတိုက်ခိုက်တွေဆုံးမှုကဒါမနေ့ကဆိုလို့ရှိရင်ကျွန်တော်တို့ကလေးအနောက်ဖက်ဆင်ရွာမှာပြည်သူတယောက်တွေဆုံးမှုရှိပါတယ်ဗျာပြည်ခဲ့တဲ့ရက်စခန်းလေးတိုက်ပွဲအတွင်းမှာတော့ကျွန်တော်တို့ဘက်ကနေမတ်အဆုံး3ယောက်ရှိပါတယ်ဗျာလက်တလောဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ကလေးမျိုးနယ်မှာဆစ်ဆောင်ပြည်သူ9000ကျော်ရှိနေပြီးဆစ်ဆောင်ရေအတွက်ပုံများလာဖို့ရှိနေပါတယ်။ကလေးခံပတ်တမူလန်းမှာခံပတ်မျိုးကိုစစ်ကောင်စီကပြန်သိမ်းမှုဖိအားပေးနေပေမဲ့တော်လှန်ရေးအင်အားစုတွေကတမူနဲ့ကလေးမျိုးကိုတိုက်ခိုက်ပြီးပြန်လည်ဖိအားပေးနေတာဖြစ်ပါတယ်။သူတို့ဘက်ကနေပြီးတော့မှလက်နက်ကြီးနဲ့အခြေရတုံးကိုပြဲခတ်တဲ့အချိန်မှာတော့အရသာထိခိုက်မှုတွေဆုံးမှုတွေတော့ရှိပါတယ်ဗျ။တိုက်ပွဲဖြစ်ပွားနေတဲ့ဒေသကခြေရတွေကတော့စစ်ဘေးဆောင်အနေနဲ့ရှိပါတယ်ဗျ။တမန်းဆိုလို့ရှိရင်တော့လူ9000ရဲ့အထက်မှာရှိပါလိမ့်မယ်ဗျ။ဒီနေ့ဒီလိုမှတိုက်ပွဲဖြစ်တဲ့နေရာတွေကနေစစ်ဘေးဆောင်တွေထပ်ထွက်လာဥမာတွေရှိပါတယ်ဗျ။မြောက်ပိုင်းမှာမိတ်သုံးဘွယ်ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရင်နဲ့အတူစကိုင်းတိုင်းတွေကတော်လှန်ရေးအင်အားစုတွေကစစ်ကောင်စီစခန်းတွေကိုတပြိုင်တည်းထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးမြို့လေးမြို့အထိသိမ်းယူနိုင်ခဲ့ပါတယ်။ဇန်နဝါရီလဆိုင်မြောက်ပိုင်းသုံးဘွယ်နဲ့စစ်ကောင်စီတို့ရာယီအပြစ်ရပ်ပြီးချိန်မှာတော့စစ်ကောင်စီကသူတို့လက်လွတ်ခဲ့ရတဲ့မြို့တွေနဲ့စခန်းတွေကိုပြန်သိမ်းဖို့ဇက်တိုက်ကြိုးစားခဲ့ပါတယ်။ပြန်လည်ဖိအားပေးတိုက်ခိုက်ခံရချိန်မှာစကိုင်းတိုင်းတွေကတော်လှန်ရေးအင်အားစုအချင်းချင်းမညီညွတ်မှုတွေကစစ်ကောင်စီအတွက်အခွင့်အကောင်းယူစရာအခြေအနေဖြစ်ခဲ့ပြီး February 17ရက်နေ့မှာကောလင်းမျိုးကအဓိကအရေးပါတဲ့နေရာတွေအလုံးကိုစစ်ကောင်စီကပြန်သိမ်းယူခဲ့ပါတယ်။မြန်မာနိုင်ငံအတွက်ဘိုင်ဝူနီယာလို့ဖြစ်နေတဲ့အတွက်မိသညာတွေကစုံစမ်းအခက်အခဲလုံခြုံရေးအခက်အခဲပြည်ဆောင်ဆွေးနွေးဖို့အတွက်ညံခက်ခဲဖြစ်နေတယ်။ဒီတွက်လည်းပေါင်းဆက်နားလဲစီစီပေးဖို့လည်းတိုက်တွန်းလိုတယ်။ပေါ်တုံးတူအပ်ကိုသွားတဲ့ကိစ္စမှာသွားတဲ့ဒုတိုင်းတောက်ဆိုတဲ့ဒုတိုင်းတာဝန်ရမယ့်ဒုတိုင်းကတာဝန်ယူတာဝန်ခံမှုအပြည့်နဲ့လုပ်တတ်ဖို့လည်းလိုတယ်လို့ပြည်ထောင်စုမြန်မာနိုင်ငံအတွက်ရည်ရှိအားကြီးဖို့လိုပါလိမ့်မယ်။ဒီနေ့ရဲ့အကျိုးစီးပွားကရှေ့ရှုပြီးဆုံးဆုံးနေတာသွားတဲ့ပြည်သူတွေရဲ့ဝင်မှုဘဝကိုအမြန်ဆုံးပြန်လည်ထူထောင်နိုင်ဖို့အတွက်ကျွန်တော်တို့ချင်းချင်းမြင်မြုပ်ပြီးတော့ပူးပေါင်းဆောင်ရွက်နိုင်မှာဖြစ်မယ်။ဒီတွက်လည်းဆက်ရှိပေးပါ၊တက်ခံပေးပါ၊ဒီနေ့အကျိုးအတွက်ဆက်ရှုပေးပါလို့တော့ကျွန်တော်ပြောချင်ပါတယ်ဗျ။စစ်ကောင်စီကစကိုင်းတိုင်းအထက်ပိုင်းခံပတ်ရွှေပြည်အင်းနဲ့မော်လုမြို့တွေကိုပြန်သိမ်းနိုင်ဖို့စက်တိုက်ကြိုးစားနေသလိုဒေသကာကွယ်ရေးအဖွဲ့တွေကလည်းအဲ့ဒီမြို့တွေရဲ့အနီးပတ်လည်ကစစ်ကောင်စီစခန်းမျိုးကိုပြန်လည်တိုက်ခိုက်ပြီးစစ်ရေးချိန်ဝင်ညှိဖို့ကြိုးစားနေတာပါစစ်ကောင်စီရဲ့ထောက်ပံ့လမ်းကြောင်းတွေကိုထိန်းနိုင်ဖို့ကြိုးစားပေမဲ့စကိုင်းအထက်ပိုင်းမှာရှမ်းနီတပ်တွေနဲ့ပြူစောထီတွေအင်အားကောင်းနေတုန်းဖြစ်တဲ့အတွက်ဒေသကာကွယ်ရေးအဖွဲ့တွေကအသာစီးမယူနိုင်ဖြစ်နေပါတယ်ကျွန်တော်တုတ္တချမ်းသာပါ